piran supa tayin nariha. Tuna du. Along be mingalaba, chinoe shaniman kisobade, chinoe shaniga, teratu tia medigo, tasapin in da jo, tissue people, tozu shimade. The mashagan to the samya anung kose napia, a sitrawa, saisha nashan, kuicha mashana, piso na japase. Pitching no bido. Sweetie Muri, Pindijada, Sodaro. Yenze, I'm Shiva. Poyido. Single mute, young me, young ma. We forget up to the level. Every single mute, young me, you are. Giro, Giriga. Shandu, Pare, Lutia, the bomb. I don't know, so you. For you do. A poor yet, a poor subato. Eddie, a poor yet, a poor. Samuel doing it, a non jambido, Eddie Music, Tema. Do you yet, do you sura? E. Down yonder way, bore any of my ball at that depot. When you do a mule, the Chiro Yidiha, the guy goes Shandiga, Shamu the Miji to the other. Gazing up, Madame Massibi Melu, Bibari, Pioresa, ya Shandri Parelo, so I'm upset. The Chinunga Leve. Yamajima began kick on Sundare Kama Mien Sain kick Surabola. Eri Mien Sain ma Osura Shaminari Osura Machin Tihatura Usana Josua Sobira Era Sandy non Tonyo. Now Soma Mien Sain Shibiro. Tihatura, Nabanjaro, decision of court. Simbugo, Sibiro, Pede Kanabsino, do Simbu disease, Yashi Pansai, no decision. Pinya Kego, Sadim, Iro, Titrena. Eri Chenunga, Shanyi non Dongyo, Pagan. Kijiha Gongsong Lu Anna Jia Dwanre Kama Shanyi Nong Dong Yoga Bianli Turong Era Jiazuin Ya Yin Zai Bin Ya Eri Bin Ya De Bire Kama Jalo Tihadura Bin Ya Toda La Bin Ya Di Lu Sura Dai Yama the great Choya Connesene Legu Nema Binyamu Ditona Vepsin. A cool Manly Lizzi, Teru Lizzi, Ninama, Binya, so that New Hong Shida. Everyone Diton beat up. Do ye? Baro de Wushede, I think he has saw young as Gaibem. Uzanaru, Josuaruga, Duyarugu, Sakanja, Binyam. Think I saw you in your music, Pshidde. Think I saw you in your Tamiga, Wipalare, Tatu Mimiasura, Inwagu Titana Pshidde. Eredi Aloha, Shandui Pare, Mini Vipshiba. Ero Piranzu, Ma Akulu. Teaching no beetle. Mimiru ye, the late Tondan la Suragaro, Sija Rapsendo. The late Tondan Senago, the leaders are Sanshokja, Mavipsendo. Yamanengama di Pinyaru, Sagainu, Inwaru Sure, Yujiri K.
ခေတ္တီကိုတည်ထောင်သွားတဲ့ပုဂ္ဂိုလ်တွေဟာအလုံးရှမင်းသားတွေပဲဖြစ်ပါဒါရာဇဝင်ထဲမှာလည်းဒီတိုင်းရေးထားတာရှိတယ်မြေတို့ပဲဖြစ်စေမြန်မာတိုင်းရင်ဘွားတိုင်းရင်သားညီကိုတွေအလုံးဟာမြတ်စွာဘုရားရဲ့ဆုံးမကိုယုတ်တိလေးစားကြတဲ့ပုဂ္ဂိုလ်တွေဖြစ်လို့ တူညီသောရှင်ကြည်ချက်ရှိတယ်လို့ဆိုပါတရားတရားအားဖြင့်တူညီကြတယ်ကိုချင်းသီလတူညီကြတယ်စွန့်လွတ်မှုဆိုတာတူညီကြတယ်ဘုန်းကြီးတို့ငယ်စဉ်ကကြားမှုတယ်တမူးရလို့တပဲလူတို့ရှမ်းတောင်သူတူနိုင်ရောလားဆိုတဲ့ခုတော့ဆိုတာမကြောက်ဘူးငယ်စဉ်တော့အဲ့ဒီ ခဏခဏဆိုကြတမူးရလို့တပဲလူတို့ရှမ်းတောင်သူတူနိုင်ရောလားအလူတန်းဝါဒနာပါရခြင်းဟာလည်းအလွန်ထင်ရှားတယ်လို့ပြောပါဘယ်ဖြစ်ဖြစ်ရှင်တဲ့ကစိတ်နေသဘောထားတွေဟာအဓိကကြပါဘယ်လူမျိုးပဲဖြစ်ဖြစ်ကိုယ့်ရဲ့ မျိုးနွယ်ထရက်ဒီရှင်းဆိုတာထိန်းသိမ်းစောင့်ရှောက်ကြအောင်ကိုယ့်ရဲ့အစဉ်လာမပြတ်အောင်ကိုယ့်ရဲ့ဘာသာစကားကိုယ့်လူမျိုးတွေရဲ့ထုံတန်းစဉ်လာယဉ်ကျေးမှုဒါတွေဟာတမြတ်တနူးထိန်းသိမ်းစောင့်ရှောက်ဖို့အခွင့်အလမ်းရှိတယ်လို့ထိန်းသိမ်းနဲ့စောင့်ရှောက်ကြမှာဖြစ်တယ်ပြည်တော်စုမှာတမြည်တဲ့နေ့တည်ရဲတောက်ပြီး ယုံကြည်မှုကိုယ်ကရဘာသာတရားချင်းတူညီနေကြတာဖြစ်လို့အလုံးချစ်ခင်မှုမေတ္တာတရားလေးစားမှုညှနှိုးမှု mutual respect လို့ခေါ်တယ်အချင်းချင်းပြန်မှန်လေးစားမှုဆိုတာတွေနဲ့လက်တွဲညီညာကောင်းတူဆိုးတူတိတူနေထိုင်ကြတာပဲဖြစ်ကြလို့ရဘုရားရဲ့ဆုံးရင်မအောင်မှ ဆုံးမအောင်မှာရှမ်းရဲ့ဗမာရဲ့ကရင်ကချင်းဆိုတဲ့အမျိုးတွေကွဲပြားခြားနားမှုမရှိဘဲနဲ့တူညီသောမြတ်ဗုဒ္ဓရဲ့ဆုံးမအောင်မှာယုံကြည်ကိုးကွယ်ကြတဲ့လိုင်းနာကျင့်သုံးကြတဲ့တိုင်းရင်းသားညီကိုတွေဖြစ်နေတယ်ဆိုတာတော့ရှုံးမတန်တရားမရှိဘူး။မြတ်စွာဘုရားရဲ့ဆုံးမသည် ညမပြေကတိုင်းရင်သားအလုံးအတွက်မျှတာမကကဘာမှရှိတဲ့လူမျိုးအလုံးအတွက်လည်းဖြစ်တယ်။တနည်းအားဖြင့်မြတ်စွာဘုရားလောကမှာပွင့်လာတာဟာတကြလူမျိုးကပွင့်လာတာဖြစ်တော့လေတကြလူမျိုးအတွက်မဟုတ်ဘူး။လောကမှာရှိသည်များအလုံးအတွက်မြတ်စွာဘုရားက ဘဟုဇနဟိတယဘဟုဇနဒုက္ခယအများကောင်းကျိုးချမ်းသာရဖို့အခြေနေကောင်းနေရရှိဖို့ဟိတဆိုတာအခြေနေကောင်းကိုပြောတယ်စီးပွားလုပ်ဖို့အခြေနေကောင်းနေဘဝလမ်းကြောင်းရွေးချယ်ဖို့အခြေနေကောင်းနေအဲ့ဒီအခြေနေကောင်းနေအတွက်အခြေနေကောင်းနေရမှဒုက္ခဆိုတဲ့ချမ်းသာဒုက္ခရမှာဖြစ်တယ် အများသရဝါတွေအခြေအနေကောင်းမှုအများသရဝါတွေချမ်းသာဖို့လူတွေနဲ့တွေလူလောကမှာဖျားပွင့်တာဖြစ်တော့လေလူသားတွေအတွက်သာမဟုတ်ဘူး။၃၀တဘုံမှာရှိကြတဲ့အသိဉာဏ်ရှိကြတဲ့သရဝါတွေအားလုံးအတွက်ပွင့်တာဖြစ်လို့တူညီသောအကျိုးခံစားမှုရရှိကြ။ဥပမာဗာနဲ့တူတော့ဆိုရင် ကောင်းကင်ကထွက်ပေါ်လာတဲ့နေမင်းကြီးဟာအလင်းရောင်ကိုဖြန့်ကျက်တဲ့အခါမှာဘယ်လူမျိုးပဲနိုင်ငံအတွက်ရလို့မဟုတ်ဘူး။အလုံးအတွက်အလင်းရောင်ဖြန့်ကျက်ပေးတာဖြစ်တယ်။ကောင်းကင်ရံကလာပြီးနေမှာပေါ်ထွန်းလာတဲ့လာမင်းကြီးဟာလည်းကမ္ဘာမှာရှိကြတဲ့လူသားအလုံးအတွက်လှပအောင်တန်းစားဆင်ပေးခြင်းသာလင့်ဖြစ်တယ်။ဘယ်သူအတွက်ရလို့ခွဲခြားတာမရှိဘူး။
to the pin, yes of yaya, diaroriha. He done it to cow for some beta webshed. He does sura a chinny gauna, corre. A chinny gauma duca sura chana uyana in object. A chinny gonsura babiole. Malotin nagu, shan shan chin, lotin nagu, losonye, tao chinny gauna to court. Bellu new webshed him, malotin na lonely them ya. Senior dokane, children him upset. Lotin na maloti them ya, chana duca, sunshun. Lalu sosial ni mah macam ni. Taja mu hida sura cini kau ha. Malu deh naku sosia aje, malu deh naku lu sonye. Di deh ya. Ero cini kau sura. Siwa siapa me cini siwa siapa re. Tiapnya dah re siwa siapa re. Kujen di lam bebe siwa siapa re. Dah cini kau ni. ปัญญาเตียนแม้เฉยปัญญาเตียนเนี่ยถ้าอฉินิกองนี่กุลุမျိုးกุบาตาสกากุยินจิมุโกထိမ့်သိမ်းဆောင်းဆောင်တယ်ဒါအฉินิกองนี่အဲ့ဒီအฉินิกองนี่ကိုဖော်ဆောင်နိုင်မှလူမျိုးတစ်မျိုးတို့တက်ဖြစ်ပေါ်နိုင်တာပဲဖြစ်တယ်။ယောစဗျာဟာလူသားတို့ရဲ့ဘာသာစကားဖြစ်တဲ့ တဝန်းတလျာတစိတ်တေသမှာရှိတယ်မေဂရတိုင်းကဘာသာစကားနဲ့တရားဟောတာဖြစ်တော့လည်းပဲမြတ်စွာဘုရားရဲ့စကားဟာအဟောဝေယကောင်းတာကတက္ကတက္ကဘာသာနုရူပံတောတပဋ္ဌမဂိသန္တံမြတ်စွာဘုရားကဟောလိုက်တဲ့တရားသည်တဲ့လူမျိုးတိုင်းလူမျိုးတိုင်းနားလဲရောက်သွားတဲ့အခါမှာသူ့ဘာသာစကားနဲ့သူနားလဲသွားတယ်လို့သူဆိုတယ် ကျွတ်တွေးကောင်းတွေးမယ်ဖြစ်နိုင်မှမလားခဏိခေမှာဖေဘာသာနဲ့ပဲစကားပြောပြောနှစ်ချက်ကလေးတတ်ထားလိုက်လို့ရှိရင်ဘာသာပြန်မိသားကြားနေရတာဒါဖြစ်နိုင်တာတစ်ခုပြောတယ်เนาะမြတ်စွာဘုရားကြတော့အစွမ်းတကူကြီးမားတဲ့ပုဂ္ဂိုလ်ဖြစ်တဲ့အတွက်ကြောင့်ဖခင်ရဲ့နှုတ်တော်ကထွက်လိုက်တဲ့စကားသည်ရှမ်းလူမျိုးဆိုရင်ရှမ်းနဲ့ဘာသာစကားနဲ့နားလဲသွားတယ် ကရင်လူမျိုးကကရင်ဘာသာစကားနဲ့နားလဲသွားတယ်ပုဂ္ဂိုလ်လူမျိုးကပုဂ္ဂိုလ်ဘာသာစကားနဲ့ဗမာလူမျိုးကဗမာလူနားလဲသွားတယ်အဲ့ဒါကိုစာပေကျမ်းမှာကမှာတက္ကတက္ကဘာသာနုရူပံကိုယ့်ရဲ့ဘာသာစကားအားလျော်စွာတောတပဋ္ဌမဂိသန္တံလူတွေရဲ့နားတဲ့ရောက်ရှိသွားတယ်လို့သူဆိုတယ်ဒါကထူးဆန်းအောင်ပဲကော အဲ့လိုနားလဲသွားပြီးတော့ရရှိလာတဲ့အကျိုးခံစားတဲ့အခါမှာလည်းပဲလူမျိုးဘာသာခွဲခြားခြင်းမရှိဘူးဥပမာပြောရမယ်ဆိုလို့ရှိရင်အထင်ရှားဆုံးကဘယ်လူမျိုးပဲစားစားထညက်ဆိုတာခြိုးတဲ့အရာသာဖြစ်သည့်အတွက်ကြောင့်ထညက်စားရင်တော့ခြိုးတဲ့အရာသာတွေးမှကြည့်ပါမယ်မြတ်စွာဘုရားရဲ့အဆုံးအမသကားဟာလိုင်းနာသူအတွက်သာလင်ဖြစ်တယ် လိုင်းနာသူအတွက်ဘယ်သူပဲလိုင်းနာလိုင်းနာအကျိုးစီးပွားဖြစ်မှာမြတ်စွာဘုရားရဲ့မျိုးရိုးကိုကြည့်မယ်ဆိုရင်အိန္ဒိယမြောက်ပိုင်းရှေးခေတ်ကတော့ကောသလတိုင်းအပအဝင်တက္ကတိုင်းတက္ကတိုင်းမှာတာကီဝင်လို့ခေါ်တဲ့တက္ကလူမျိုးတွေထိုတက္ကလူမျိုးတွေကနေပြီးမြတ်စွာဘုရားဖြစ်ကိုရောက်လာတဲ့အခါ မြတ်စွာဘုရားကဘာဟောတော့ဆိုလောကီစာတော့သူဟာလောကကြီးမှာမွေးဖွားလာသူဖြစ်တယ်တဲ့။ကြာပန်းနဲ့လာသရံတူတယ်။ကြာပန်းနဲ့ဘယ်လိုလာသရံတူတော့ဆိုရင်ကြာသည်ရှည်ထဲမှာပေါက်လာတယ်။ရှည်ထဲမှာပေါက်လာတယ်ရှည်ထဲမှာကြီးတယ်။ရှည်ထဲမှာဖူးတယ်။ရှည်မျက်နှာပေါ်မြင့်တက်ပြီးတော့ ရှည်မျက်နှာပြင်ကိုတန်းစားဆင်ပြီးတော့ကြာပန်းကြီးပွင့်တယ်။သို့တော့ရှည်ထဲမှာပေါက်တဲ့ကြာပန်းကြာဖက်တွေဟာရှည်တွေနဲ့လူးပြီးတော့ရေဆူပြီးတော့ပေးနေတာမရှိဘူး။ရေမဆူတဲ့အနေအထားမျိုးဖြစ်တယ်။မြတ်စွာဘုရားဟာလည်းပဲလောကမှာလူသားတယောက်နဲ့ပေါ်လာ
Loka mawe chibwa lare. Loka mawe ni thai viro ata shintane. Tudo loka ne tue da musura no mishibu. Loka ye chubu be pyure. Rajamu yasabhyangu. Lumiu name ne makorobe ne pouta. Amandiyangu didu sure name ne. ขอเกิดเอาไว้ဖြစ်တယ်ဗျာမြတ်စွာဘုရားကိုယ်တိုင်ကသူဟာจาบันหลุเวศีเรมาป่องเดศีเรมาจี้เดศีเรมาผู้ป่วยเนตลอดศีเนี่ยไปจิมชีวูได้จังเอวดันตั้งเส้นเนี่ยพระว่าမျိုးอย่าไปจาบันนี่ ชีวิตหล่ปะเสดลุชีกันชีวิตหล่ปะเสดลุญัสสะพยาหาโลกะโกอหละสินไปได้ปกโกเว้ဖြစ်တယ်ญัสสะพยาရဲ့ဆုံးမကိုလိုက်နာကျင့်သုံးတဲ့ပုဂ္ဂိုလ်တိုင်းပုဂ္ဂိုလ်တိုင်းဟာလောကအလယ်မှာမျက်နှာလှသူတွေပဲဖြစ်တယ်ဗောဘဝတန်တရားနဲ့ပတ်သက်လာလို့ရှင်လည်းပဲတူညီသောဆုံးမစကားကိုမှတ်သားကြရမှာဖြစ်တယ်ဘုရားဘာသာဝင်ဖြစ်လာလို့ရှင် ญาติสาวพี่น้องจีนูเลซ่าได้ปกโกไดปกโกไดหากันเตยาเนี่ยกันเตยาရဲ့အကျိုးကိုယုံကြည်လက်ခံတဲ့ပုဂ္ဂိုလ်ပဲဖြစ်တယ်เนาะกันเตยาဆိုတာကုသိုလ်ကံအကုသိုလ်ကံဆိုတာကိုအတိမတ်ပြုတယ်ထို့ကုသိုလ်ကံအကုသိုလ်ကံရဲ့အကျိုးတရားကိုလည်းပဲအတိမတ်ပြုတယ်လူတိုင်းဟာအတိမတ်ပြုသလားလို့ဆို ဘာသာတိုင်းဟာအတိမတ်ပြုသလားဆိုရင်ဘာသာတိုင်းကကံတရားနဲ့ကံဤအကျိုးတရားကိုအတိမတ်မပြုဘူးငြင်းကွယ်တဲ့ဘာသာတွေရှိတယ်တိုးတော့ဘုရားဘာသာဝင်ဖြစ်လာတဲ့ပုဂ္ဂိုလ်တိုင်းပုဂ္ဂိုလ်တိုင်းဟာတူညီသောယုံကြည်မှုဟာကံတရားကိုယုံကြည်ခြင်းနဲ့ကံဤအကျိုးတရားကိုလက်ခံခြင်းပဲဖြစ်တယ်ပေါ့ကံတရားနဲ့ပတ်သက်ပြီးတော့မြတ်စွာဘုရားကဘယ်လိုဟောတော်မူဆို ရှံကမ္မံကရိတ္တံတိကလျာဏံဝါပါပကံဝါတတကမ္မတဒါယာဒါဘွိတ္တမဘယ်ပုဂ္ဂိုလ်ပဲဖြစ်ဖြစ်ကောင်းတဲ့အလုပ်မကောင်းတဲ့အလုပ်အလုပ်နှမျိုးရှိတဲ့ထဲမှာမကောင်းတဲ့အလုပ်ကိုလုပ်ရင်မကောင်းတဲ့ဆိုးချိုးကိုအမွေခံရမှာဖြစ်တယ်ကောင်းတဲ့အလုပ်ကိုလုပ်လို့ရှိရင်ကောင်းချိုးချမ်းသာကိုအမွေခံရမှာပဲဖြစ်တယ်လို့ ကံတရားနဲ့ပတ်သက်ပြီးမြတ်စွာဘုရားတည်လို့ဟောတယ်အဲ့တော့ကိုယ့်ကိုယ်လည်းပဲစဉ်းကျင်စဉ်းစားကြည့်မယ်ဆိုရင်ဘုန်းကြီးတို့တွေနေစဉ်စိတ်ထဲကကြံစည်ကြတယ်နှုတ်ကထုတ်ပြောကြတယ်ကိုယ်ဒီလည်းအောင်လုပ်ကြတယ်အဲ့ဒီစိတ်ကူးကြံစည်ခြင်းဟာလည်းပဲ action တစ်ခုပဲပြုလုပ်ခြင်းပဲအဲ့ဒါကိုလည်းကံလို့ခေါ်တယ်စိတ်ကူးနေတာကိုမနှောကံလို့ခေါ်တယ် စိတ်ကူးတဲ့အတိုင်းနှုတ်ကထုတ်ပြောတာကိုဝစီကံလို့ခေါ်တယ်စိတ်ကူးကြံစည်တဲ့အတိုင်းနှုတ်ကပြောတဲ့အတိုင်းကိုယ်ဒီလည်းရောက်ပြုတ်လို့ထားကိုကာယကံလို့ခေါ်တယ်အစဉ်အတိုင်းပြောမယ်ဆိုရင်မနောကံဝစီကံကာယကံပြောရိုးဆိုစဉ်နဲ့ပြောမယ်ဆိုရင်ထင်ရှားဆုံးကနေစပြောရင်ကာယကံဝစီကံမနောကနော်ဖြစ်စဉ်နဲ့ပြောမယ်ဆိုရင်မနောကံဝစီကံကာယကံ ပြောဟောတဲ့အစဉ်နဲ့ပြောမယ်ထင်ရှားတာကစပြောမယ်ဆိုရင်လောကမှာထင်ရှားဆုံးကတော့ကာယကံကာယကံဝစီကံမနောကံအဲ့ဒီကံသုံးပါးနဲ့လုပ်တဲ့အခါမှာစိတ်ကူးတာကအကောင်းကြီးပဲကူးသလားအပြစ်ကင်းတာလေးကြီးပဲကူးသလားမဟုတ်ဘူးကောင်းတာလဲစိတ်ကူးတယ်မကောင်းတာလဲစိတ်ကူးတယ်ကောင်းမကောင်းဆိုတာကိုယ်ကြိုက်မကြိုက်နဲ့မဆိုင်ဘူး ကောင်းညွှန်းချမ်းသာဖြစ်စေနိုင်မဖြစ်စေနိုင်နဲ့ဆိုင်တယ်အဲ့တော့ကိုယ်စိတ်ကူးတဲ့စိတ်ကူးဟာတစ်ဖက်သားကိုလည်းမထိခိုက်ဘူးကိုယ်ကိုယ်လည်းမထိခိုက်ဘူးဘယ်သူ့ကိုမှဒုက္ခရောက်အောင်လုပ်တာမဟုတ်ဘူးအလုံးကောင်းမှုအတွက်စိတ်ကူးတယ်ဆိုလို့ရှိရင်ဒီကဲမနောကံဟာကောင်းတဲ့မနောကံလို့ခေါ်တယ်ဆိုပါစို့အလုံးစင်ပြေဖို့ ချမ်းသာဖို့ဘဝမှာစင်ပြေဖို့
สิกูเรโซโลชินดาเมตตามโนกันဖြစ်တယ်တော်ရီဘောမှာဘသူဘောမှာအမုန်းတရားမရှိဘူးရှင်တဲ့ကအလုံးဘောမှာမကျင်တတ်တဲ့စိတ်တွေမရှိဘူးအလုံးကိုကောင်းစားစေခြင်းနဲ့ချီးပွားစေခြင်းနဲ့ဒါဟာမေတ္တာစိတ်အဲ့ဒီမေတ္တာနဲ့တွေးတောသမျှဟာကောင်းသောစိတ်ကူးလို့ပဲပြောအောင်မကောင်းတဲ့စိတ်ကူးဆိုတာဘာရောလောဘနဲ့တွေးတယ် ဒေါသဆိုတဲ့အမုန်းစိတ်နဲ့တွေးတယ်မောဟဆိုတဲ့အမှန်မသိတဲ့စိတ်နဲ့တွေးတယ်အိတ်သားဆိုတဲ့တဝူကောင်းစားတာကိုမလိုလားတဲ့မရှုစိတ်နဲ့စိတ်နဲ့တွေးတယ်မစ္စရိယဆိုတဲ့ကိုချိုးတာကြည့်တတ်တဲ့စိတ်နဲ့တွေးတယ်ဆိုရင်ဒါမကောင်းတဲ့အတွေးလို့ခေါ်တယ်မကောင်းတဲ့စိတ်ပဲအဲ့ဒီကောင်းတဲ့အတွေးမကောင်းတဲ့အတွေးပေါ်မှာထပ်ဆင့်ပြီးတော့ နှုတ်ကထွက်လာတဲ့စကားဟာလည်းပဲကောင်းတဲ့စကားမကောင်းတဲ့စကားဖြစ်ပေါ်လာအလုံးတတဝါတွေအစဉ်ပြေကြပါစေအလုံးကောင်းစားကြပါစေဆဲဒုက္ခမှလွတ်ကြပါစေအစဉ်ပြေကြပါစေလို့နှုတ်ကနေထုတ်ဆိုပြီးတော့ပြောရင်ကောင်းတဲ့ဝစီကံဖြစ်တယ်အဲ့ဒါလို့မဟုတ်ဘူးဘယ်သူဖြစ်ဒုက္ခရောက်သွားပါစေဒီလူဟာကြည့်မရဘူး ဒီလူဒုက္ခရောက်ပါစေခက်ခဲတွေကြုံပါစေလို့နှုတ်ကနေထုတ်ပြီးတော့ဘသူတော့ဒုက္ခရောက်အောင်လုံးလိုက်မယ်ဘသူတော့ဆဲရေးလိုက်မယ်တိုင်းထွာလိုက်မယ်အဆက်ခွဲလိုက်မယ်ဆိုဒါမကောင်းတဲ့ဝစီကံဖြစ်သွားလိန်ပြောတယ်တုံနဲ့တုံမတွေ့အောင်ဂုံးတိုက်တယ်ဆဲတယ်အကျိုးမရှိတဲ့စကားတွေပြောတယ်ဒါမကောင်းတဲ့ဝစီကံလို့ခေါ်တယ် အဲ့လိုမဟုတ်ဘူးမနာကိုပဲပြောတယ်ဘယ်တော့မှလိမ်မပြောဘူးဘယ်တော့မှတရားနဲ့တရားမတည့်အောင်ခြင်းမထည့်ဘူးနော်ချွန်တုံးမလုပ်ဘူးဒါဟောကောင်းတဲ့ဝစီကံနေဖြစ်တယ်ဘယ်သူကမှမဆဲဘူးဆဲတိုင်းထွာမှုမလုပ်ဘူးရှင်ကြီးလေးမှာဆိုပြောတယ် အကျိုးနဲ့အကြောင်းနဲ့ဘဝမှာတန်ဖိုးရှိတဲ့စကားတွေကိုသာပြောတယ်ဆိုရင်ဒါကောင်းတဲ့ဝစီကံလို့ခေါ်တယ်။မြတ်စွာဘုရားကဆုံးမတယ်လူတိုင်းလူတိုင်းဟာအရာစကားနဲ့ပြောမယ်ဆိုရင်ပါဇက်ပါတယ်။ပါဇက်ကဘာလုံးထားတော့လို့မေးလို့ရှိရင်ထမင်းစားဖို့နဲ့စကားပြောဖို့ပဲ။ တချင်းဆိုလို့ဆိုတာစကားပြောတဲ့ထဲမှာပါသွားပြီလို့သမတ်ပြီတော့နော်တချင်းလဲဆိုလို့ရတာပေါ့အဲ့တော့အချင်းညုတ်ပြောမယ်ဆိုရင်ပါဇက်ဆိုတာထမင်းစားဖို့နဲ့စကားပြောဖို့ထမင်းစားတဲ့အခါမှာစားတဲ့နာမစားဘဲနဲ့မစားတဲ့နာစားရင်ဒုက္ခရောက်မှာပေါ့စီဂျူရီရှိရတဲ့နဲ့အချိုးရီစားချိုးစီဂျူတက်သွေးတို့ရှိရတဲ့နဲ့အငန်းနေစားသွေးတို့တက်မှာပေါ့ ဘိုင်းနာမဲ့အစားစားစားဘိုင်းနာမှာပေါ့ဆိုးကျိုးတွေဖြစ်မှာအဲ့တော့အစားစားဖို့ထားတဲ့ပါဇက်ကလည်းပဲစီကံနဲ့စားဖို့လို့ရပေါ့စီကံမဲ့လိုက်တာနဲ့တပြိုင်နက်ကိုဒုက္ခရောက်ဖို့ပဲဒါထင်ရှားတယ်လေအေးထို့တူပဲစကားပြောတဲ့ခါမှလည်းပဲမြတ်စွာဘုရားကသင်ထားတယ် တိချာမှတ်သားထားဖို့လိုတယ်ကိုကိုစီကံတတ်မှတ်ဖို့လိုတယ်ငါတဝူတယောက်နဲ့စကားပြောမယ်ဆိုရင်မှန်တာဟုတ်တာပြောမယ်မမှန်တာဟုတ်မပြောဘူးနော်ဒါတစ်ခုဒါဖြင့်မှန်တိုင်းပြောရမလားဆိုမှန်တိုင်းလည်းမပြောနဲ့နောက်ထပ်တစ်ခုထပ်ထည့်လိုက်အောင်အကျိုးရှိတာဟုတ်တာပြောမယ်အကျိုးမရှိတာဟုတ်မပြောဘူး အဲ့တော့နှစ်ချက်ရသွားပြီကိုပြောတဲ့စကားသည်မှန်လဲမှန်ရမယ်အကျိုးလည်းရှိရတယ်တစ်ဖက်သားအတွက်အကျိုးဖြစ်ရခုပြီးမှန်လဲမှန်တယ်အကျိုးလည်းရှိတယ်အချိန်မရွေးပြောမလားဆိုပြောတဲ့နဲ့အချိန်ကြမှာပြောမယ်နော်သုံးခုနော်မှန်တာဟုတ်တာပြောမယ်အကျိုးရှိတဲ့ဟာဟုတ်တာပြောမယ်ပြောရင်လဲပြောတဲ့နဲ့အချိန်ရောက်မှပြောမယ်မပြောတဲ့နဲ့အချိန်မှာမပြောနဲ့
แกเปียวได้อาคาจ้ะรอสักกะลุงอ่ะบลูสักกะลุงเนี่ยต้มมะแลสุดแต่คําชินจี้เหล่มมาได้สกาเนี่ยต้มอ่ะมั้ยชายไซเนี่ยอต้มเนี่ยไม่เปียวอ่ะบ่สุดแล้วสกาสุดาชายไซไซเนี่ยเปียวแล้วสกาผิดตาเว้ยชินจี้จี้เปียวแล้วสกาผิดตาเออชายไซสอไม่เปียวผู้ยินจี้จี้เปียวมั้ยสกะลุงยื้อฉิมมั้ย ตาเพียงสกะลุงยื้อเฉยได้คําไส้ก็ไม่ป่าวนึกคลีตาฉู่ยะเลยส่วนแล้วเวมะหุเตวถ้าอย่างงั้นไส้ป่าแท้ไล่บลูมุ้งทาได้ดอทาไส้เนี่ยไม่เปียวกูคิมินเนี่ยมิตรไส้เนี่ยเปียวมั้ยอ๋องาเฉ่เนี่ยปิดสอกูเปียวได้สกาดิเนาะกูเปียวได้สกากูอธิกท้าพี่แล้วเปียวให้ไอ้นี่กูสีกันหาอกางซุ้มกูสีกันဖြစ်ตา มนาโหดาเปียวเมอโจชีราโหดาเปียวเมเปียวเดเนี่ยเฉยๆมาเปียวเมยินจี้เหล่มมาสว่าเปียวเมมิตรไส้เนี่ยเปียวเมอ๋อเอริลุณလုံးသွင်းပြီးเปียวเมဆိုရင်กูเปียวได้วะสีกันนี่อก้าวไม่ဖြစ်တယ်อโซไม่ဖြစ်ဘူးรู้สึกดาเมียสอบยาเนี่ยสมมาดิแท้ๆตะคู่ๆ ช่วยยืนไล่ฐานเนี่ยได้เนี่ยมันน่ะกูไม่เปียวกูไม่หุฐานฤกูเปียวเลยဆိုလို့ရှင်ဒါအဖြစ်ဖြစ်သွားကိုယ်စကားဟာမမမကန်တာတွေပြောတယ်အကျိုးမဖြစ်တာတွေကိုပြောတယ်မပြောသေးတဲ့အချိန်ရှောက်ပြောတယ်ရိုင်းရိုင်းဆိုင်ဆိုင်ပြောတယ်ဒေါသနဲ့ပြောတယ်ဆိုတော့မှစကားကောင်းမဖြစ်ဘူးစကားကောင်းမဖြစ်ဘူးအဲ့တော့အကောင်းဖြစ်အောင်တတိဆောင်ရမှာပဲဖြစ် ဒါကိုပြောတာကာယကံဝစီကံအဲ့တော့ကောင်းတာလုပ်ရင်လဲကောင်းကျိုးပဲကောင်းတာပြောရင်လဲကောင်းကျိုးပဲမကောင်းတာလုပ်ရင်မကောင်းကျိုးမကောင်းတာပြောရင်မကောင်းကျိုးဆိုတာချက်ချင်းရတဲ့အကျိုးရှိတယ်တဖြည်းဖြည်းဖြစ်လာတဲ့အကျိုးရှိတယ်ဘယ်ရပါဖြစ်ဖြစ်အဲ့ဒါကိုလက်ခံယုံကြည်တဲ့ဝါဒကမ္မဝါဒလို့ခေါ်တယ်လုပ်ပြီးဆိုတဲ့အခါမှာလဲကြည့်ကိုယ့်ရဲ့ ပြုလုပ်မှုကြောင့်တစ်ဖက်သားအထိကိနန်းနေရာရသွားတယ်အသက်သေဆုံးသွားတယ်မကောင်းဘူးเนาะကိုလုံလိုက်လို့တစ်ဖက်သားနစ်နာသွားတယ်မကောင်းဘူးကိုလုံလိုက်လို့တစ်ဖက်သားရဲ့စီးပွားဥစ္စာပစ္စည်းတွေဆုံးရှုံးသွားတယ်မကောင်းဘူးကိုလုံလိုက်လို့တစ်ဖက်သားဂုံတိတ်ခါကြာဆင်းသွားတယ်လူကြားတဲ့အရှက်ရသွားတယ်မကောင်းဘူးခုနကစောက်တည်သွားတဲ့အထဲမှာပြောမယ်ဆိုရင် ปานาติปาตาอะเดนาทานะกามิตุเมสสาสะเอ้อกูลุ้นไล่ลุตะเพ็ดตาถี่ไก่ตวาดาปานาติปาตากูลุ้นไล่ลุตะเพ็ดตาเยปิสิองค์สาริซงชงตวาดาอะระนาตานะกูลุ้นไล่ลุตะเพ็ดตาตึกขาจะบีลุเลกองมาอะเสยะตวาดากามิตุเมสสาสะอ๋อเอ้อน่ะก็ช่องไล่ไปอีสุยิงก้องแน่กายกันผิดเดไม่ช่องมุสุยิง โซ่ได้กายกรรมဖြစ်တယ်ဘုရားဘုရားဝင်တဲ့အတွက်မြတ်စွာဘုရားသည်ကောင်းတဲ့အလုံးနဲ့မကောင်းတဲ့အလုံးအခုပြောတဲ့အထဲမှာမလုံးတင်တာနဲ့လုံးတင်တာမပြောတင်တာနဲ့ပြောတင်တာမတွေးတင်တာနဲ့တွေးတင်တာနှစ်မျိုးနှစ်မျိုးခွဲခြားထားပြီးတော့မတွေးတင်တာဆိုရင်မတွေးပါနဲ့မပြောတင်တာဆိုရင်မပြောပါနဲ့ မလုံးတဲ့နာဆိုရင်မလုံးပါနဲ့။ဟောလုံးတဲ့နာတွေးတဲ့နာကိုတွေးပါပြောတဲ့နာကိုပြောပါ။လုံးတဲ့နာကိုလုံးပါလို့ဆိုကောင်းတဲ့ကာယကံဝစီကံမနောကံဖြစ်တယ်ပေါ့။ကောင်းတဲ့အရာလုံးလို့ရှိရင်ကောင်းကျိုးချမ်းသာဟာဒီပြုလုပ်ခြင်းကြောင့်ဖြစ်ပေါ်လာမှာဖြစ်တယ်။အဲ့ဒါကိုလက်ခံယုံကြည်တာကမ္မဝါဒ ဘုရားဝါဒဖြစ်လာလို့ရှင်လက်ခံယုံကြည်ရမှာပဲဖြစ်တယ်ပေါ့ဒီအချက်မှာလူမျိုးဘာသာခွဲခြားမှုဘာတစ်ခုမှမရှိဘူးသဘောဝတရားအောက်မှာတူညီတယ်အဘောယန္တာခွဲခြားနေကြတာဖြစ်တယ်အလုံးဟာလူဆိုသမျှရှုံးတဲ့နာနှစ်ခုပေါင်းဆက်ထားတဲ့အရာသာဖြစ်တယ်သူပေါင်းဆက်ထားတဲ့လူသားကိုပဲ
ရှုံးနေနံလို့မမြင်မဲနဲ့ဘယ်သူပဲပဲဝါပဲခွဲခြားလာတဲ့ခါမှာအဆူတရားတွေဟာဖြစ်ပေါ်လာနိုင်တယ်ပေါ့ဒါကြောင့်မို့အလုံးချုံမှုကြည့်လိုက်မယ်ဆိုရင်မြတ်စွာဘုရားရဲ့ဆုံးမသဘာဝတရားတွေဟာအလုံးရဲ့အတွက်ဖြစ်တယ်ဒါကြောင့်အနစ်ချုပ်အနေနဲ့ဒီကနေ့ခေါ်ပြောချင်တာက တရားမြတ်တာမှုဆိုတာနော်မတရားမှုနဲ့တရားမြတ်တာမှုတရားမြတ်တာတယ်မတရားဘူးဆိုတာရဲ့ဒီနှစ်ခုကဘာကြောင့်ရှိနေတာလူသားတွေရဲ့အလဲမာသာမဟုတ်တဏ္ဍလောကကြီးတစ်ခုလုံးမှာတရားမြတ်တာမှုဆိုတာပါဠိလိုဓမ္မစရိယာ ရှမ်းမျိုးသားတွေအတန်ထွက်မယ်ဆိုရင်ဓမ္မစရိယာလို့ထွက်မယ်နော်ဓမ္မစရိယာဓမ္မစရိယာဆိုတာတရားမြတ်တာတဲ့အချက်တရားနိလန်အတိုင်းကျင့်သုံးမှုဓမ္မစရိယာလို့ခေါ်တယ်ဓမ္မစရိယာဆိုတာမြတ်မြတ်တာတာလုံဆောင်ကျင့်သုံးမှုဒီဓမ္မစရိယာဓမ္မစရိယာမြတ်တာပြီးတော့ တရားမြတ်တာမှုဟာဘာကြောင့်ဖြစ်လဲအကြောင်းမဲ့ဖြစ်လာသလားအဲ့ဒါရဲ့စမ်းကြည့်မဲ့မတရားမှုနဲ့မမြတ်တာမှုဆိုတာဘာကြောင့်ဖြစ်လဲအကြောင်းမဲ့ဖြစ်တာလားမြတ်စွာဘုရားမတရားမှုကိုအဓမ္မစရိယာလို့မမြတ်တာမှုကိုဝိသမစရိယာလို့ ဒီစကားနဲ့သုံးပြီးတော့ဟောတာဖြစ်တယ်။မမြတ်မတာဖြစ်တာဘာကြောင့်ဖြစ်ရလဲ။မတရားတာဘာကြောင့်ဖြစ်လဲ။အကြောင်းမဲ့ဖြစ်တာမဟုတ်ဘူးတဲ့။ဒီမေကွန်းနဲ့ပတ်သက်ပြီးတော့မြတ်စွာဘုရားဟာဝေဒာလိနိုင်ငံမဟာဝနဆိုတဲ့တောအုပ်ကြီးထဲမှာရှိတဲ့ကုတာဂရတာလာဆိုတဲ့ เจ้ามาตระเร็งต้องนี่แหละเฉยไอ้วีตาลีมาอุศโซ่เนี่ยเมนี่เเละมามหาลีဆိုတဲ့ฤษีเมนตาကြီးဟာထင်ရှားတယ်အဲ့ဒီမဟာလီဆိုတဲ့ฤษีเมนตาခေါင်းဆောင်တူဦးဖြစ်တယ်သူကမြတ်စွာဘုရားစီရောက်တဲ့အခါမှာမေကွန်မေးတယ်အဲ့ဒီမေကွန်ကိုမြတ်စွာဘုရားဖြေထားတယ် သူမေးတဲ့မေကွန်းကဘာလို့ဆိုရင်လောကမှာတဲ့ဆိုးရုပ်တဲ့အလုပ်တွေတရားမမျှတာတဲ့မတရားမှုလုပ်ရတဲ့ဘာကြောင့်ဖြစ်နေရသလဲဒီမေကွန်းကိုအရင်မေးတယ်နောက်ပြီးတဲ့အခါမှာတရားမျှတာမှုနဲ့ဆိုတဲ့အလုပ်တွေကရောဘာကြောင့်ဖြစ်နေရသလဲ မတရားမှုတွေကဘာကြောင့်ဖြစ်တယ်လဲတရားမြတ်တာမှုတွေကရောဘာကြောင့်ဖြစ်နေတယ်လဲမြတ်စွာဘုရားကိုဒီမေကွန်းမေးတာအဲ့တော့မေးတော့မြတ်စွာဘုရားဘာနဲ့ဖြေခဲ့တယ်လဲဆိုတာမှတ်သားဖို့ဒီကနေ့နော်ဒီတုတ်တန်ကမဟာလိတုတ်တန်လို့ခေါ်တယ်သူ့နာမည်နဲ့ပဲပေးထားတာနိကေ900ထဲမှာအင်္ဂုတ္တရနိကေလို့ဆိုတဲ့ တုတ်ပေါင်း9000ရောရှိတဲ့နိကေထဲမှာမှတ်တမ်းတင်ထားတာဖြစ်တယ်အချက်ဆယ်ချက်ပါတာဖြစ်သည့်အတွက်ကြောင့်တသက်ကနိဗ္ဗာန်လို့ခေါ်တဲ့ဆယ်စုသတ်မှတ်ထားတဲ့အခန်းတိုင်းမှာပါရှိတယ်ပေါ့နော်အဲ့ဒီမှာပထမဆုံးတရားမမျှတာမှုမလို့တဲ့လှုပ်တွေကိုလုံနေမှုတွေဟာဘာကြောင့်ဖြစ်တယ်လဲ မကောင်းတဲ့ဘက်ကိုအရင်မေးတော့မြတ်စွာဘုရားဖြေတာလေးကိုအကျဉ်းချုပ်လေးပဲမှတ်ချင်လိုက်တရားမမျှတာမှုတွေဖြစ်နေတဲ့အဓိကအကြောင်းရင်းကဘာလဲလို့ဆိုရင်နံပါတ်1ကလောဘအဲ့ဒါလူတွေရဲ့စိတ်ထဲမှာလိုချင်တတ်မဲ့မှုလောဘဆိုတာတရားတဲ့လောဘဆိုတာမရှိဘူးလောဘမှန်ရင်မတရားတဲ့လောဘကြီးပဲကောင်းနော် ဘာကြောင့်မတရားဘူးလို့ပြောတာတွေ့တာမှုတွေလိုချင်မှုတွေသိမ့်ပိုက်မှုတွေဟာဒါလောဘတွေပဲ
ဒီကနေ့ခေတ်တေချာစဉ်းစားကြည့်လိုက်အနောက်တိုင်းနိုင်ငံတွေမှာဘာကြောင့်လက်နက်ကြီးတွေတကားကားနဲ့စစ်ပြင်းနေကြလဲသိလားအမေရိကန်ကအီရတ်ကိုဘာကြောင့်ဝင်တိုက်တယ်ဘာကြောင့်တိုက်လဲခေါင်းကြီးတို့ဂျာမနီနိုင်ငံရောက်တော့ကအီရတ် နိုင်ငံကိုအမေရိကန်ဝင်တိုက်ပြီးကစားဂျာမနီရောက်တော့မေးကြည့်တယ်ဂျာမန်တွေကိုမေးကြည့်တယ်ဘာဖြစ်လို့အီရတ်ကိုအမေရိကန်တိုက်ထားတော့တခြားအမေရိကန်အကြောင်းပြတာတော့သူနီးနဲ့သူအကြောင်းပြတယ်ဂျာမန်လူမျိုးတွေဘုန်းကြီးမေးတိုင်းဖြေတဲ့အဖြေကတော့ဘာလို့ဆိုရေနံလိုချင်လို့တဲ့အဲ့လိုပဲဖြေတယ်နော်အမေရိကန်ပိုင်နဲ့ရေနံတွင်းနေရှိတယ်လေ အဲ့ဒီရေနံတွေကိုလက်ဝစီအုပ်ချင်လို့တိုက်ထားလို့သူတို့ကအဲ့တိုင်းကြီးပဲဖြစ်တယ်အကုန်လုံးနော်ဝိုင်းမဲ့သူတို့ဒါအုပ်လို့ချင်တာနော်ဘာပဲဖြစ်ဖြစ်လောကမှာလက်နဲ့ကင်ပြီးတော့ကာကွယ်တယ်ဆိုတာဘာကိုကာကွယ်နေတာတော့ကိုအကျိုးစီးပွားကိုကာကွယ်တယ်ပြောတယ်ကိုအကျိုးစီးပွားကိုကာကွယ်တယ်ကိုအကျိုးစီးပွားကိုကာကွယ်တယ်ဆိုတဲ့လှပတဲ့စကားလုံးကိုသုံးပြီးတော့ လောဘနဲ့နှဲ့ချင်တာလင်းဖြစ်တယ်အဓိကကမရသေးတာကိုရဟချင်းနေရပြီးရင်သိမ့်ပိုက်ထားချင်းနေအဲ့ဒါလောဘလို့ခေါ်တယ်ပေါ့နော်လောကလူတွေဟာလောဘဟုတ်မဟုတ်ကိုယ့်ကိုစဉ်းစားကြည့်ဖို့လောဘသည်တရားသလားမတရားဘူးလားဆိုတာကိုယ့်ကိုစဉ်းစားကြည့်ရမယ်လူတွေဟာပြောလို့ရှိကြတယ်မဟုတ်လား အချက်နဲ့စစ်တယ်နော်မတရားတာမရှိဘူးလို့ပြောကြပြန်အဲ့တော့လောဘဆိုတာကိုလိုချင်ပြီဆိုလို့ရှိရင်ရအောင်လုပ်ကြပြန်ကာဝေကြတယ်ကိုကျိုးစီဝါကာဝေဖို့လက်နဲ့တည်းခံကြတယ်အဓိကလက်တွေကတော့လောဘပဲလောဘကြောင့်တဝမ်းတစ်ခါစားရယုံမြတ်မကအပူသိမ်းစည်းလာကြတဲ့လူလောကကြီးကိုချစ်ချစ် နော်လူလောကကြီးကိုချစ်ချစ်အိမ်တစ်လုံးကနှလုံးမြေတစ်ခွက်ကနှစ်ခွက်ကားတစ်စီးကနှစ်စီးစွာလို့တဖြည်းဖြည်းတိုးချဲ့လာတာသာရှိတယ်မရသေးတဲ့လူကလည်းရချင်တယ်ရပြီးသားလူကလည်းထပ်ရချင်တယ်လောဘဟာအဆုံးသတ်တယ်ဆိုတာမရှိဘူးဒါကြောင့်မို့လောဘကိုဥပမာပေးတဲ့အခါမှာ မီးနဲ့အလားသရံတူတယ်မီးဆိုတာလောင်စာထဲ့ကျင်တော့ထဲ့လောင်မှာပဲမီးကငါမလောင်နိုင်တော့ဘူးတော်တော့နောက်ထပ်မထဲ့ကြနဲ့တော့လို့ဘယ်တော့မှမငင်းဘူးထဲ့တဲ့မြတ်သူ့လောင်မှာပဲနောက်တစ်ခုကပင်လေကြီးနဲ့အလားသရံတူတယ်ပင်လေတဲ့လေမြစ်တီချောင်းတွေကရေတွေကစီးဝင်တယ်ပင်လေကြီးကမငင်းဘူး မတတ်နိုင်တော့ဘူးငါစီမစီဝင်လာကြနဲ့တော့ငါမဆန်းတော့ဘူးလို့မပြောဘူးလာလာသမ्या လက်ခံတာလောဘရဲ့သဘောဟာအဲ့တိုင်းပဲတဲ့နော်လာသမ्या လက်ခံမယ်ဘီလီယံနာဘီလီယံနာနဲ့ဘီလီယံနာထရီလီယံနာနော်အဲ့လိုလူတွေဟာလောဘဆိုတာအတော့တတ်သွားတာမရှိဘူးသူတို့ဆိုလို့တယ်ပေါ့ လောဘအတော်မတတ်လို့ကိုယ်ပိုင်ဆိုင်မှုတွေကိုတိုးချဲ့ကာကွယ်ဖို့ရလက်နဲ့တွေတိုးချဲ့နေလူလောကကြီးဖြစ်နေတာကိုကြည့်တရားမမျှတမှုတွေဟာကြည့်ပွားတိုးတက်လာတယ်ဆိုအဲ့တော့မြတ်စွာဘုရားကဖြေလိုက်တာလောဘကြောင့်လို့ဒီလိုပဲဖြေလိုက်တယ်လောဘသည်တရားမျှတမှုကင်းမဲ့တာတွေကိုမမျှတမှုတွေကိုဖြစ်စေတယ်လို့ဒီတလုံးနဲ့နဲ့ပဲဖြေထားတယ် တေချာချက်ကြည့်မယ်ဆိုရင်လောကမှာမတရားမှုတွေကလောဘကြောင့်ဖြစ်တယ်။မတရားမှုဆိုတဲ့အထက်မှာထင်ရှားတာကိုကြည့်လိုက်မယ်ဆိုရင်ဥပရိယစံကျင်မဲ့လောရတေလောဘကြောင့်နေစဉ်နဲ့အမြရာဇဝမှုတွေခိုးမှုတွေလူရဲမှုတွေတိုက်ခိုက်မှုတွေဆိုတာဒါလောဘကြောင့်ဖြစ်တာတွေကြည့်ပါဦး။ဒါကြောင့်မို့ဒီလောဘတစ်ခုဟာလောကကြီးတစ်ခုလုံးကို တရားမျှတမှုကင်းမဲ့နေအောင်သွေးဆောင်ဖြာရောင်းနေတဲ့ရှင်တွေကတရားဆိုတစ်ခုပဲဖြစ်တယ်။
Not the Kuva Baro, so in Toda Mondi Mondi Mu Lumajamu Haleve. Don't do a semi moody of ship on Sidat. Semi moody, Pisida, Pilla, Ned, Vianet, Ludia, Diodia. Tokaya on Lola Jare, Canape Yoni Jare, Chintere, Sura, Ada, Mondi Mujo. No? Mondi Mujo, Diodia, Tokaya on Lola, eh? Edelu, Toda Haleve, the Yamiata Mukin on. ဖြစ်စီတဲ့အကြောင်းတရားတွေမှာကြီးမားတဲ့အရာတခုဖြစ်အမုန်းတရားကိုအခြေခံပြီးတော့နော်ခုခေတ်ခဏနာပြောနာမှာ ဒါဘာကြောင့်လို့ဆိုရင်ဒေါသကြောင့်ပဲဒေါကလူတွေတယောက်နဲ့တယောက်မတည့်ကြဘူးဒုက္ခပေးကြတယ်ဆိုတာဒေါသပဲဒီဒေါသသည်တရားမမျှတမှုတွေကိုဖြစ်ပေါ်စေတယ်နောက်တစ်ခုကဘာလို့ဆိုရင်မောဟမောဟဆိုတာလုံးတင်တာနဲ့မလုံးတင်တာပြောတင်တာနဲ့မပြောတင်တာတွေးတင်တာနဲ့မတွေးတင်တာကိုမယွေးချေတတ်တာနော် သမားအပြင်လူတွေကကိုယ့်ကိုတိရလို့ထင်တယ်မသိမပြောသင့်တာပြောလိုက်ရင်ပြဿနာတက်သွားတယ်မလုံးသင့်တာလုံးလိုက်ရင်လုံးသင့်တယ်လို့ထင်ပြီးလုံးလိုက်ရင်ပြဿနာတက်သွားပြောသင့်တာကြတော့မပြောဘူးမပြောသင့်တာကြတော့ပြောတယ်မလုံးသင့်တာကြတော့လုံးတယ်လုံးသင့်တာကြတော့မလုံးဘူးဆိုတဲ့အခါရလတ်တွေကကိုယ့်ကာအားတွေဖြစ်လာတယ်ဘဝမှာအစင်မပြေမှုတွေဖြစ်ပေါ်လာခြင်းဟာမောဟကြောင့်ဖြစ်ပေါ်တာ လောဘဒေါသကြောင့်ဖြစ်တာထင်ရှားတော့လေမောဟကြောင့်ဖြစ်တာလူတွေကသိမသိဘူးစီမံကိန်းတွေမှားတယ်စီဝါရေးလှုပ်တာစီဝါရေးလမ်းကြောင်းတွေမှားတယ်ဆင်းရဲကုန်တယ်ဆိုတာဒါမောဟကြောင့်စီမံအုပ်ချုပ်မှုတွေမှားရွေးနေမောဟကြောင့်မလုံးတင်တာတွေလှုပ်တယ်မပြောတင်တာတွေပြောတယ်မောဟကြောင့်မောဟကလည်းပဲတရားမမျှတမှုတွေကိုဖြစ်ပေါ်စေတဲ့နေရာမှာ အင်အားကောင်းတဲ့အကြောင်းတစ်ခုပဲလို့မြတ်စွာဘုရားကသူ့ရဲ့အရင်ကြတာမရှိတော့အခြေမြစ်ကိုဟောပြတာပဲဖြစ်တယ်နော်အခြေမြစ်နောက်တစ်ခုကတော့ဘာလို့ဆိုရင်အာယောနိသောမနတိကာရလူတွေရဲ့နှလုံးသွင်းစဉ်းကျင်မှုကမမှန်ကန်ကြဘူးအာယောနိသောမနတိကာရကိုအင်္ဂလိပ်လို unwise attention လို့ဖတ်တတ်ပြတယ် အသိဉာဏ်ကင်းမဲ့တဲ့နှလုံးသွင်းဆင်ခြင်မှုတွေးတောဆင်ခြင်မှုကနေပြီးဥဒိတာတာပဲဖြစ်တယ်စဉ်းစားတွေးခေါ်မှုတွေမှားယွင်းလာပြီဆိုလို့ရှိရင်မတရားမှုတွေဖြစ်လာတယ်ဒါကြောင့်မို့အာယောနိသောမနတိကာရဆိုတဲ့စဉ်းစားတွေးခေါ်မှုတွေမှားယွင်းလာခြင်းဟာလည်းပဲလောကမှာတရားမမျှတမှုတွေကိုဖြစ်ပေါ်စေတဲ့ တရားမမျှတမှုတွေကိုဖြစ်စေတယ်နောက်ဆုံးတစ်ခုမှမြတ်စွာဘုရားပါဟောတော်မူသောမိစ္ဆာပဏိဟိတစိတ်မာယွင်းနဲ့စိတ်တွေသဘောတရားမာယွင်းနဲ့စိတ်ထားမိစ္ဆာပဏိဟိတစိတ်မာယွင်းနဲ့စိတ်တွေသဘောထားဒါဟာတရားမမျှတမှုတွေကိုဖြစ်တယ်ဥပမာမေး တော်ရီပေါ်မှာကိုယ့်ရဲ့လှုပ်ဖို့ကင်ပက်တွေပေါ်မှာကောင်းစားပါစေသူကြိုးစားတာတွေအားပေးမယ်ဖြစ်ပါစေအစဉ်ပြေပါစေဆိုတဲ့မှန်ကန်တဲ့စိတ်တွေသဘောထားမထားပဲနဲ့ငါရဲတာသွားမှလားနော်ငါအကျိုးစီးပွားတွေကိုပြအောင်လုပ်မှလားဆိုတဲ့မမှန်မကန်တွေးခေါ်မှုဆိုရိမ်မှုတွေနဲ့လူတယောက်ကြီးပွားတိုးတက်သွားရင်လဲ မကျေနပ်နိုင်မကြည့်နိုင်မနာလို့မရှုစိတ်ဖြစ်တယ်အခွင့်အရေးရရင်လဲကိုယ်သာရခြင်းနဲ့သူများကိုရှယ်မပေးခြင်းဘူးအဲ့ဒီစိတ်ဓာတ်တွေကမမှန်ကန်တဲ့စိတ်ဓာတ်လို့ခေါ်တယ်အေးအတူပူအမြကောင်းတူဆိုးပဲ
Tilo mesui seita matana in a halave mesa benita save. Sini the warari manere. Kulumu, kubada, kubada zaga, kuyen jemu, kutenda yame, lutira, mangane seita. Erlu mangane seita matana in loji, matata busuin, da sini the wara mare luwebio. Mamanganga, twito siniame. Amandiagum yanure seciame. Amane mango quachati yame, tibi, mambeku sik, dvora, chiame, erlu meshiuze, mayuene sini dvora pchede. Erlu, mayuene sini dvora, dakuha leve. Mamiata muri, de yamede, loyadigu, pibozi relu. Yes of yaga, mahali, lesu me, mirago, akulu pira. No, yes of yaga. Miraru, Piraru, Pitaka Sabima, Bali Luda, Madame Dintara, Pshedebo. Ero Bali net, the Kubio Yamese. Lobo, Hitu, Lobo, Pisio, Papata, Kamada, Kriya, Ya. Magone, Luku, Lukipo, Lova, Achaume. Lova ha, tau kuwe lu, tiro solo re, mia solo. Ero lova re, toda re, moha re, ayoni domna di karasure, mamma ganda londo mure, mesa panihida, sei lu kore, sei to the water, mamma gan mure ha, lulogama, matea mure, psi re, padu yen neve psi, tilo mamma gan mure, soare. Lovarada moha sure, diari, kuyenema, shini the ya kalabalu, loka jima, mate. Kaune aludi, no, diyamya tamuri. A do pumya, meta say the wadiari, Majong, Pia, the lay look. Timegong, yes of Yaga. Loba, yes, Sanjime, Aloba. Aloba, Sura. Goda, Tome, Sura, Sita, Mashivu. Generosity. No. Jayore, Alone, Yata, Nine, Sura, Say the water. Adoda. Alo Boma, Juicy Walu Lare, Sure, Mida, the Bodia. Amoha, Pe Lube, Lulu, Pezagave, Pio Pio, Velue, Tui Tui, Senior Nodiane, Lodina, Ne, Melodina, Quacha, Timian Vido, the deep thumbs in Sure, Adinia, Ne, Shembido, Lode. Johnny Domna di Gara, wise attention. Mamanganga tweet a day, Mamanganga sinza da day, so Yoni dom nadigara. Bama panida, seita. Alo boma, manganet, seidi the water. Eri alova arada amoha. Alova sure ye yomu, arada sure mita. Amoha sure pienya. Shoni domra di gara sure, mangane duiko. Nama banida sit sure, mangane sinid wora are. Era di shivi sui, loga ma te yam yata muri pilanai mare. Ero miaso yaga nikonjo nine, papiola le sui. Naku bongla de kama. Akaune su, sube ku. Namu, a convega, namu, so namu got lova, dota, moha, ioni domina di gara, mesa, panihita, say. A convega, a lova, a dota, a moha, ioni domina di gara, tama, panihita, say, look. Erlu, a consul, namu, quell I be. Suzu bong like there, come on, they are same, you lose, solo. Eri te yam sem yu shi ni jin yang loga ma te yam yata mu sura lepse de
มาเดียหมู่สุราเรื่องเล็บเช่นนี้เลยที่เสียมิวชินีดีด้วยจ้ะที่การล็อกอาจีหาคุณลุงมาดูชานากวยพยานในรับเช่นนี้ลุงมหาลีเดสวีเมย์เมกงุมยาสวียากะคุณลุงพิสูจน์ได้รับเช่นไรที่ตัวเดียร์ดีกูพอยดูดีเลยลาบีเซนยันต้องได้บีรอโอ้แต่ยังไม่ยากตามหมู่พิสูจน์ได้ มาเพี้ยอ๋อทุเรศไปบารีตัดดิสายมาเลยกูยังเนี่ยมาโลภารีมาเพี้ยอ๋อโทษารีมาเพี้ยอ๋อโมหารีมาเพี้ยอ๋อทารีตัดดิสายมาเพี้ยเลยมันกันเนี่ยด้วยขอด้วยไหนอ๋อมันกันเนี่ยสิ่งนี้ตัวเราท้าเนี่ยอ๋อทุเรศไปจูซายมาเพี้ยเลยเพี้ยยังไม่หาเพี้ยใช้ยังไม่อะไรกูทุเรศไปเพี้ยใช้ไปกูยังเนี่ยมาเนาะเยี่ยยอดเลย เวลาหมู่เก็บมีเยี่ยยอดเลยอารมณ์บ้างเช่นนี้บ่มามิตรธาตุในเนี่ยอารมณ์ตาอย่าอย่าหูเช่นนี้ต้องได้ในเนี่ยอารมณ์ฮะมันการสวดตรีตรงในเนี่ยย้อนนี่ตัวมันได้ดีกันละมันการเนี่ยสิ่งนี้ตัวเราสุดเลยตามมาปนิดาสิทารีกูมุ่ยบิวเจียอาภิทุเรศวีทุบวะทุเยปะวันเจมา แต่ยามมันมีอาจารย์มูรีอ่ะเก่งเว็บบีโร่แต่ยามมีอาจารย์มูรีอยู่ที่สอนในมาพิเศษสุราโอ้ยาสอบยาเอ๋สมานเอ๋ยไล่หน้าเจนต้นยามาพิเศษบาร์เลยที่ชูปีจ่าเด็ดมาไม่สวยตัวก็เอาปอดโกเซนนับยาเสียชาวะเสียชนะเช่นกุยเจมาเช่นนี้ส่งในจ่าบาร์เซ่